ပန်းပွင့်ရတန်တက်ကြည်စမ်းပါလာရိတ်ပြာကိုငါကငေးကျဲကလေးတွေမလင်းသေးဘူးမိစပဲအတိုင်းမသိပြတ်မောမှုဆိုရင်မောဟလို့သုံးနှုံးချင်ကြတဲ့ခင်မှာငါကလူလာဖြစ်ရတဲ့ကောင်ပါငကငွေတန်းထက်ဘူတောက်ပါတဲ့လားအလွမ်းတို့ရင်ချစ်သူချစ်တဲ့ကျဲကလေးတွေကိုခရီကုန်းလို့တီးအိမ်မက်တိုင်းပြည်ထံအရောက်သွားလို့ဆန်တမြင်အောင်မချဖဝါအတူနေခွင့်ကိုသာဆုတောင်းပတ္ထနာပြုခဲ့သူပါဒါနဲ့များတော့ယူဇနာပေါင်းထောင်တောင်းဝေးဖို့ငါအကုသူတထွေးအကျိုးပေးညံ့နေမနှက်ဖြန်တွေကိုထွန်ရက်ဖူးရဲ့ကိုယ်ရင်ဘက်မှာစူးမဲ့အပ်ကိုယ်တိုင်းအထက်ထက်သွေးဖူးရဲ့တန်တရားမှာတင်တဲ့အကျွေးပြန်ပေးဆက်ဖို့ရေလောင်းပေါင်းတင်ခဲ့ဖူးရဲ့ကျိုးမမြင်ရသေးတဲ့ပြက်ကလေးတွေကပြက်တံတားနေဆွဲတွေကိုလည်းရေးမှတ်တင်းဆဲဖူးရဲ့ဒီလိုနဲ့ခဲလုံးကလေးရေမြုပ်သွားတာကိုအာနာပါနရှုကြည့်ဝင်သက်ထွက်သက်မှားမိပြန်တယ်မိစပဲတနင်းငွေရောက်တိုင်းဖုန်းလိုင်းတွေမကြည့်ခဲ့ငါရာသီဟာအုပ်အောတွေတေးတည်ရင်မိုးကြိုလျက်စီဝင်းကနေလင်းကနေဟိုမှာရောဝါတရွက်ကျွေတယ်နေ့ပြောတာပြောရတယ်စန္ဒဂူတော်ရဲ့တင့်တယ်မှုကိုငါတော့မလဲဝဲသေးဘူးမိစပဲတစ္ဆာတိုင်းယတုကိုတံပြိုင်မတိကျွေးဘူးပေမဲ့ဘယ်တော့မှမဝေးကြဘူးနော်ဆိုတာလောက်တော့ခဏခဏမေးထောက်ဖူးရဲ့ငါကိုရနက်အစွန်အဖျားလေးနည်းနည်းပေးစွန်ပါငါကိုဖျက်လျှောက်အိမ်မက်တခန်းတညလောက်ပေးလွှမ်းပါငါကိုမုတ်တုံရဲ့အမိုးအောင်ခဏလောက်ပေးခုပါငါကိုအာရမရှိခင်ခင်မှာလူဖြစ်ခွင့်ပေးပါဒါနဲ့အနိညာကငါယောဂီတစ်ပတ်ချုပ်ယိုးကွဲထွက်ခဲ့တယ်မိစပဲနေမထွက်ခင်ကတော့ဒီမှာမိစပဲစကြဝဠာတိုက်တထောင်ဆိုတာငါမေတ္တာအိုရှောင်းအလင်ကဗရံများပွင့်ငယ်တသာပဲလို့ဥဒန်းကျူးရင်ရည်သန်းစာတော်တာကိုတိမ်ဖုံးလေတန်းတော့ငါလိုစာစီစာကုန်းတစ်ပုဒ်စာအုပ်ထဲပြန်ချရေးပြီးတော့မှဆုတ်ဖြဲပစ်လိုက်ချင်ငါ့ကိုအလင်းမုန်တစားနဲ့လမ်းပြလှဲ့ပါဦးပြီစပယ်ဒီတရက်လဲတကောင်တည်းဒီဝင်တယ်လေပြီစပယ်ကြီးတို့နှစ်ယောက်ကိုယ်ကွင်းပုံကပထမမြောက်စုံစည်းကမ်းပါပဲအလွမ်းတွေဖျူဖျဲဖြန့်ကျဲလိုက်ယုံနဲ့လည်းမဖူလို့ငါဟာမင်းနာမည်ကြားမိယုံနဲ့တည်းတွေးသိခုန်ချင်နေတယ်ကွာနောက်ဆိုရင်အခုလိုပဲစိတ်ကောက်တိုင်းငါ့ကိုခွဲမယ်အခန်းလေးရဲဦးမလားနောက်ဆိုရင်အခုလိုပဲစကလုံးရွေးချယ်မှုအမှားတွေငါကြည်ကွဲဦးမလားနောက်ဆိုရင်အခုလိုပဲငါကောင်းကင်ကြီးပေါ်မဲဦးမလားနောက်ဆိုရင်အခုလိုပဲလူထင်းဘူးရွာခိုင်ဦးမလားအမေးရဲ့မှုပြီစပြီအမေးရဲ့တော့ငါရမယကံဖတ်တုံးကဖုံးနဲ့ကံနဲ့ရွှေသစင်ကိုကြက်တူ၍နှုတ်တိုက်သင်အံခဲခုတော့ငါစပယ်လေးအပင်မြင့်တယ်ဖြူပွင့်လေးပါပဲသခင်ဂီတဣဇလီဟာမဟာနဒီစောင်းညင်တဲ့ဗမာသောတမာယာဖြစ်နေငါ့ကိုချစ်မှတ်စီခဲ့တာတော့ကြာဖို့ပဲ။ဟောမြင်းခွာတန်တက်တယ်မနှက်ဖြန်အောင်လာဖို့ပြင်လှည့်ပြီနှုတ်ဆက်ခဲ့တော့မှာလားကွယ်ငါတို့ချက်ဝန်းကလေးအလေကစပယ်ယုံလေးထပွင့်နေနေနှင့်ခဲ့တော့နော်လို့ငေးမြော်နှုတ်ဆက်ရိုက်ညီနောင်တို့လက်ကထွက်တဲ့ကောင်းငင်ငှက်ကလေးသူ့ကိုခေါ်လို့ပြန်ပြေးစေ။ရနံ့တွင်တလွင်လွင်ကျွင်းပေါ်ဒီလိုနဲ့တွင်ငါဥယျာဉ်တစ်ခင်အစစ်နံတွင်တင်းနေ။နှုတ်ဆက်ရင်နှုတ်ဆက်ခြင်းပြီးခဲ့တဲ့ဇလန်းအချင်းမှာငါကလည်းတဲရော့ဖဲဂျက်တဲက
တလဝကတ်ကိုပဲအသေးကွဲလက်မှတ်နဲ့မာဆွေမိခဲ့သူတွေကိုလွမ်းဆွေးရခြင်းကင်းဝေးကြပါစေ။ထိန်းဆက်သွင်း